လုံးမင်္ဂလာပါဗျခနဲ့သားမြအားလုံးစိတ်ချမ်းသာခြင်းကိုယ်ယူကျမ်းမာခြင်းတွေရှိကြပါစေကျွန်တော်ဒီနေ့ပြောပေးချင်တာမြေဒီခွန်းနဲ့မှာမွေမွေဒီဇင်ဘာလ18ရက်နေ့မွေးသူတွေရဲ့ဘဝကံကြမ္မာဆိုးကောင်းနေတည်တည်တိုက်တဲ့အကြောင်းအရာတွေဘဝဖြတ်သန်းမှုပုံစံတွေပြောပေးချင်တာဖြစ်တယ်ဒီနေ့မွေးတဲ့သူတွေကဘဝအိမ်မှာအပေါင်းအသင်းများစွာမိတ်ဆွေများစွာရှိတယ်အမိကိုယ်တိုင်နဲ့မိတ်ဆွေတွေကိုအားကိုးရတယ်လို့မိတ်ဆွေတွေကလည်းကိုယ့်ကိုပြန်အားကိုးကြတဲ့အတိုင်းဝိုင်းတွေတခုရှိနေတယ်ဆိုတဲ့ပုံစံမျိုးတွေ့ရတယ်ဒီနေ့မွေးတဲ့သူတွေကပွင့်လင်းလုံးနဲ့စိတ်ညစ်ရခြင်းစိတ်ညစ်တယ်ဆိုပြီးဗျောင်ဖွင့်ပြောတတ်လို့ပတ်စံမရှိရင်လည်းမရှိဘူးရှိရင်လည်းရှိတယ်ဘရောမှလှုပ်ဝက်ထားလေးမရှိတဲ့သူတွေအဖြစ်တွေ့ရတယ်အရာရာကိုလည်းနော်ရည်စရာရှိရင်ရည်လိုက်မယ်စိတ်ညစ်စရာရှိရင်စိတ်ညစ်ပလိုက်မယ်ဘဝအကြီးမှာတကယ်ကိုရည်လိုက်ငားလိုက်နေသွားတတ်တဲ့သူတွေအဖြစ်လည်းကျွန်တော်တို့တွေ့ရတယ်ကောင်းတာကတော်ရုံစိတ်ညစ်မခံတတ်ဘူးစိတ်ညစ်ရခြင်းလည်းပုံမွက်လည်းလည်းစိတ်ညစ်ပြီးရင်ထဲမှာကြိတ်ပြီးမခံစားရတာဖြစ်တဲ့အတွက်အဲ့ဒါလေးကမိမိရဲ့စိတ်ကိုလန်းဆန်းစေတယ်ဆိုတဲ့ပုံစံမျိုးတွေ့ရတယ်။အလို့အကိုင်းတွေကိုယုံကြည်ချက်နဲ့လှုပ်တတ်တယ်၊ရည်ရွယ်ချက်နဲ့လှုပ်တတ်တယ်။အဲ့လိုစိတ်နဲ့လှုပ်တာဖြစ်တဲ့အတွက်တကယ်ကိုဆုံးခန်းတိုင်တဲ့အချိန်မှာအောင်မြင်မှုတွေရတတ်တယ်၊ရည်ရွယ်ချက်မဲ့လှုပ်တာမဟုတ်ဘူး။နော်ကို့အတွက်ဘာလှုပ်လို့ရည်ရွယ်ချက်ဆိုတာမျိုးထားပြီးမှလှုပ်တတ်တဲ့အခြေချင်းလေးကမိမိကိုအောင်မြင်အောင်တွန်းပို့ပါလိမ့်မယ်။ဘာလို့လို့သူများတွေကိုမျက်နှာလွှဲခိုင်းရတာဟာတပည့်တွေကိုမျက်နှာလွှဲရတာ။နော်အိမ်တော်ဘက်ကိုမျက်နှာလွှဲပြီးခိုင်းတာတဲ့အလုပ်တွေကိုမကြိုက်ဘူး။မိမိလက်မိမိခြေနဲ့လောကကံရမှာကျင့်တတ်တာဖြစ်တဲ့အတွက်ဘဝကြီးမှာတော့ပင်ပန်းတာပေါ့ဗျာ။နားတဲ့တဲ့အချိန်လဲကိုလုံးမအသက်ကြီးလဲအချို့ဆိုရင်မနာကြဘူးလေ။အလုံးမရှိရင်မနေတတ်ဘူးဆိုပြီးလုံနေကြတဲ့လူတွေတွေ့ဘူးလိမ့်မယ်။ဒီနေ့မိုးတဲ့သူတွေလည်းအဲ့လိုပါပါတယ်။တခုခုလုံနေရမှာကျဉ်တတ်တဲ့လူတွေတခုဆိုးတာကကိုယ်မြောက်ပင့်ပြောဆိုမဲ့လူတွေကိုတော့တတိထားဖို့လိုတယ်ကိုကအမြောက်ကြိုက်တဲ့လူကိုယ်မြောက်ပင်းနေကျဉ်တတ်နေတာဖြစ်တဲ့အတွက်မြောက်ပေးပြီးကိုယ်ဒုက္ခပေးဝါမဲ့လူတွေကိုတော့မေ့ထားလို့မရဘူးတတိထားမဲ့ကိစ္စတွေကဘာဖြစ်တတ်လဲဆိုတော့ငွေကြီးနဲ့ပတ်သက်ပြီးတော့မကောင်းဘူးမကောင်းဆိုတာငွေမဝင်ဘူးလို့ပြောတာမဟုတ်ငွေကြီးနဲ့ပတ်သက်တဲ့ဝန်ဆောင်မှုလုပ်ငန်းတွေငွေကြီးချီးငှားတဲ့ကိစ္စမျိုးတွေအာမခံမိတာမျိုးတွေစုမဲစုကြတာမျိုးတွေသူများစီကပတ်စံယူအတိုးနဲ့နဲ့ဒီဘက်မှာအတိုးများများနဲ့ပြန်ချီးစားတဲ့အလုပ်တွေအဲ့လိုကိစ္စတွေကိုဘာမှမလုပ်စေချင်ဘူးငွေကြီးနဲ့ပတ်သက်ပြီးမကောင်းဆိုတာအဲ့ဒီအချက်တွေမကောင်းတာအသက်ကြီးပိုင်းကြရင်တတိထားရမယ့်ကိစ္စတစ်ခုကမေ့တတ်တာဗျကားဟိုအားလှုပ်ဖို့မေ့ဒီအားလှုပ်ဖို့မေ့เนาะလှုပ်เสียရှိတဲ့ကိစ္စတွေဟာကားတော့ဆိုင်ကဲတော့ဘယ်နာထားလို့ထားမိမှန်းမသိလိုက်ရှာဟာဖုံးဒီနာချလိုက်တယ်မတွေ့တော့ဘူးဒီလိုမျိုးအသက်ကြီးပိုင်းရောက်လာရင်တိတိတတာတက်လက်ပိုင်းကြော်ရုံမေ့လာတတ်တယ်เนาะဒါလေးတွေသတိထားဖို့လိုတယ်ရုံနေပါရေးသွားတော့လဲ finger print နှိပ်တယ်ဆိုလဲ finger print ငါနှိပ်ပြီလားမနှိပ်ဘူးလားအတန်တရာဖြစ်နေကိုယ်မေ့တတ်တဲ့အချက်ဖြစ်လာတတ်တော့ဖြစ်နိုင်ရင်မေ့တတ်တာတွေကိုတတ်တာဖို့ကတရားမှတ်ဖို့ပဲလိုပါတယ်ဒါကြောင့် meditationလောက်ပါလို့ပဲပြောလို့ပါတယ်အလောက်ကိုင်းနဲ့ပတ်သက်ပြီးတော့ဒီနေ့မွေးတဲ့သူတွေကဘယ်အလုံးမဆိုကိုနဲ့ဓာတ်တဲ့တယ်ကိုကဘာဖြစ်လို့လဲဆိုတော့ရေလိုက်ငားလိုက်နေတတ်တယ်ဖြစ်တဲ့ဝန်ထမ်းပဲလို့လောက်ကစားပဲလို့ကိုပိုင်စီဝါရေးပဲလို့အားလုံးနဲ့အဆင်ပြေပြီးတော့လုပ်ငန်းကံကံအတွက်တော့တိတ်ပြီးတော့ပူပန်ကြောင်းကြစီရတော့မလိုဘူးဆိုတဲ့ပုံစံမျိုးတော့ကျွန်တော်တို့တွေ့ရတယ်ကောင်းတာတစ်ခုကကိုကိုခိုင်းနေဖြစ်စီမခိုင်းနေဖြစ်စီရှိတဲ့အလုပ်ကိုကြမ်းကြမ်းဖမ်းဖမ်းရှာရှာဖို့ဖို့လှုပ်တတ်တာဖြစ်တဲ့အတွက်အထက်လူကြီးတွေရဲ့ချစ်ခင်မှုအလို့ရှင်ရဲ့မျက်နှာသာပေးမှုကိုခံရတတ်တယ်စိတ်ကူကောင်းတယ်တီထွင်လိုစိတ်ရှိတယ်အရေးအချင်းနဲ့ပတ်သက်လာရင်ဘသူနဲ့မဆိုရှင်ပြန်ပြီးလုံနိုင်တယ်ခီးနဲ့ပတ်သက်ပြီးကံကောင်းတယ်ဒါကြောင့်ပဲခီးယာယီတွေသွားရတယ်မိမိစိတ်ညစ်တာပဲဖြစ်ဖြစ်ပင်ပန်းတာပဲဖြစ်ဖြစ်ခီးတွေထွက်လိုက်ပြီဆိုရင်အပန်းပြေသွားတတ်တယ်ဆိုတဲ့အနေအထားမျိုးကျွန်တော်တွေ့ရတယ်ဒါကြောင့်မကြာခဏခီးတို့လေးတွေထွက်ပြီးတာဟိုနာဒီနာသွားပြီးအပန်းဖြေတာမျိုးလေးတွေပိတ်ရက်တွေမှာလုတ်ပေးစေခြင်း ਨੇ အိမ်တော်ကြီးနဲ့ပတ်သက်ပြီးကောင်းပါတယ်ကိုကိုတန်ကလည်းအိမ်တော်ဘက်ပေါ်မှာကျင်နာတတ်တယ်ညာတာတတ်တယ်တနာတတ်တယ်ဒီလိုစိတ်လေးရှိတယ်ဒါကြောင့်လေအိမ်တော်ဘက်ကကို့အကြောင်းကိုသိတယ်ရံဖြစ်လို့တကြက်ကြက်ဖြစ်လဲလင်းနဲ့မရရှာနဲ့သွားတအောက်ပါပဲပြန်အစဉ်ပြေကြတာများတယ်အရင်တယောက်နဲ့တယောက်တဘောတာမတိုက်ဆိုင်ရင်တော့မှသားသမီးတွေရလာရင်သားသမီးဆိုတဲ့တန်ဟုံးစင်နဲ့အိမ်တော်ကြီးကွဲဖို့အားနေသွားတယ်ဆိုတဲ့ပုံစံမျိုးလည်းတွေ့ရတယ်။ကျမ်းမာရေးနဲ့ပတ်သက်ပြီးတော့ယောဂကြီးကြီးမားမားမရှိတဲ့ဦးခုနလိုမေ့တတ်တဲ့ယောဂတွေဖြစ်တတ်တာမျိုးအခြားခေါင်းကိုက်ခေါင်းမိုးဇက်ကြောတက်ဖြစ်တာမျိုးကျမ်းမာရေးနဲ့ပတ်သက်ပြီး
ကြောက်ကတ်တို့အသေးတို့အားနေတာမျိုးတွေကိုတော့သတိထားဖို့လိုတယ်။ဒီနေ့မွေးတဲ့သူတွေအတွက်အချိုးပေးတဲ့အရာကအစိမ်းရောင်အနီရောင်မိခိုးရောင်ကအချိုးပေးပြီးတော့အချိုးပေးကဏ္ဍက1ကဏ္ဍ4ကဏ္ဍ9ကဏ္ဍ3ညကဏ္ဍကအချိုးပေးတဲ့ကဏ္ဍတွေဖြစ်တယ်။ဒီနေ့မှာအောင်မြင်ကြော်ကြားတဲ့သူတွေကတော့ပုတ်ယဟန်မင်းကြီးဖရန်စစ်ရှိတယ်။ဖလပိုင်းလဝိကျော်မန်နီပကွေကိုရှိတယ်ဒီလိုလူမျိုးတွေကတော့အောင်မြင်ကြော်ကြားတဲ့သူတွေဖြစ်တွေ့ရပါတယ်ဒီဇင်ဘာလ18ရက်နေ့မိုးတဲ့သူတွေအားလုံးပျော်ရွှင်တဲ့အောင်မြင်တဲ့တိုးတက်ကြီးပွားတဲ့ဘဝတွေကိုပိုင်ဆိုင်နိုင်ကြပါစေဗျာ